forma de ver, é a que envolve o corpo é bem. Primeiro, preciso o tempo. Se dá uma dinâmica de gente, não pode provocar de gente, tem que criar a primeira marcha. Demais, e aí, preciso o cantar e a sua gente, sobre a sua um canto para ele. E para mais, eu não te treino e aí já, canji, lego, sem ser com a irmã que para ele. Jono kanji jinin tong ku jono ni la ke ba de kanji tong ma jono mo she ku phaya tin ga kho de chang ku jono a pyo ke ja la phit ba de di kanji le ma le be phaya tin ga mo she ku kho de chang ku set le pi ma ma tan tin ka la phit a lo phaya tin ye kho jin ku khan ya de di mo she ye atat ta ma blu le phit pye ke de le so de chang ya de ko မာတန်သာကမတ်တန်တင်ထားတဲ့တရားတွေကိုကျွန်တော်ကဒေတာဆင်ရှင်ပြီးမှကျွန်တော်တို့ကျွန်တော်ရဲ့အစ်တာမှာခေတ္တဘုရားရှင်ကပါလို့ရှင်တာပဲနော်မောရှိကိုဘုရားကခေါ်တဲ့အခါမှာအာမေလက္ခဏာနဲ့ညှို့ညှို့ပြခဲ့တဲ့အရာရှိတယ်သူကပြောဆိုခဲ့တဲ့အရာရှိတယ်ဒီအရာတွေအားဖြင့်ဘုရားရှင်ကဟောလူတွေစီကနေဒါတော့ကိုချင်းနေဆိုတဲ့ဘုရားကနားလေတော့ကိုရဆိုတဲ့အဲ့ဒီကိုချင်တာဖြစ်ပါလေ။တော့အပိုင်းငယ်တိတ်ကနဲ့ငါးကြီးကိုကျွန်တော်ဖတ်ပါမယ်။မောရှိကလည်းသူတို့ကြီးအကျွန်ုပ်ကိုမယုံအကျွန်ုပ်စကားကိုနားမထောင်ပဲနေ၍ထာဝရဘုရားသည်တင့်အားခြင်းရှားတော်မူဆိုကြပါလိမ့်မည်။ကြံလျှောက်၏။ထာဝရဘုရားကလည်းတင့်ဤလက်လက်အဘယ်ရာရှိသည်ကိုမဲတော်မူလျှင်လန်ဒန်ရှိပါဠိရှောက်ပြီရေပေါ်မှာပြချတော့မိတ်တော်မူအတိုင်းပြချလက်ဖြစ်လန်ဒန်ဒီမွေးဖြစ်၍မောရှိဒီသူရှိမှာဖြစ်၏ဟောရဘုရားကလည်းတင့်လက်ကိုဆန့်၍သူအမိဘုံခံပါတော့မိတ်တော်မူဒီအတိုင်းမောရှိဒီလက်ကိုဆန့်၍ဟာမိတဲ့ခြေဒီလက်နဲ့လန်ဒန်ဖြစ်ကြ၏တို့ပြုရင်သူတို့ဘိုးဘေးများ၏တရားမြတ်အာဗြဟံဘုရားဣသေဘုရားယာကုပ်ဘုရားသူတော်ထာဝရဘုရားတွင်တင့်အားထင်ရှားတော်မူကြောင်းကိုသူတို့ကယုံကြလိမ့်မည်မိတ်တော်ဟောအခန်းကြီး၃ပါဆိုလို့ရှိရင်မောရှိကိုချုပ်ဖို့ခဲကနေမိလောင်ကျွမ်းပြီးမှဘုရားသခင်ကသူ့ကိုခေါ်တယ်သူ့ကိုစကားပြောတယ်ဟောဒီနေတော့မြေကအတိုင်းရှင်းတယ်နတ်ချုပ်ပါตั๋วมาไอ้ดุติอียิปต์ดิโกตั๋วอ้ายะดุติโกขอทุบบาเปียวแค่ไอ้เฉยมาม้อชีก็ตั๋วพุซึนซ่าไล่ตั๋วซึนซ่าได้คําว่าตุยเวยพี่มาพยาโกเนี่ยมาอย่าเมเรตะบอผิดตะเกลุงาตั๋วล่ะรอหุบีงาสกาโกน้ําถองบลูลุบเลยกูรอနေခဲ့ပါဘာလဲသူတို့ဘုရားစကားကိုနားထောင်တဲ့အခါမှာသူတို့မထင်တဲ့အရာတွေဖြစ်တတ်တယ်ပေါ့ဖြစ်လာမဲ့အခါမှာသူတို့လည်းမေးဖို့မေးပါတယ်ဒါကဘုရားကလက်ခံတယ်ဟုတ်ဒီလိုပဲပြောရအောင်ဘုရားကလက်ခံလူတွေကိုစောတကတက်ခိုင်းတယ်တခါတည်းဟုတ်ဒီမှာမောရှိကိုလည်းပဲစောတကတက်ခိုင်းတာဖြစ်ခဲ့ပြီနားမထောင်ဘူးဆိုရင်ဘယ်လိုလုပ်ရမလဲဘုရားကကိုပါတော့တစ်မပါရှိတယ်လေဟုတ်လမ်းထမ်းရှိပါတယ်ဒါဆိုရင်လမ်းတော့ပြချလာပါပြတော့လည်းမူရဖြစ်သွားမူရဖြစ်သွားတဲ့အခါမှာမောရှိကိုဘုရားကဘာပြောတယ်ဆိုရင်ခဲလာဆိုရင်အဲ့အမီးကနဲ့ kain ပါမနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်မွေတကောင်ကအမီးက kain နေဆိုတာမဖြစ်နိုင်ဘူးဘာဖြစ်လဲမွေကဘောင်းပြန်လေးဆိုတာပြန် kain မှာဖြစ်တယ်ဒါပေမဲ့မောရှိကဘုရားစကားကိုအတွေ့မသိနားထောင်နေတာဘုရားပြောတဲ့အတိုင်းကြောက်စရာကောင်းရင်လည်းပဲကြူရပါလေไก่ไล่เลยมวยก็มวยเนี่ยอมีโกไก่ไล่ได้คํามาอลันตันจะขึ้นตัวเลยเนี่ยดาก็ปัปปะสุนิเมฆลักษณะทุกข์ขึ้นพระทีก็ผู้สกาบอกเลยมอชิไม่มาบาชื่อตะเลยชื่อยาการเนี่ยนิเมฆลักษณะพิเศษกามาจิตวิโมกสิเนี่ยกามาจิตโตลูกอะไรเนี่ยสิ้นซ้ํามั้ยสรุปเราคุณน่ะโดนด้วยมวยก็อมีก็เนี่ยไก่พัฒนาชื่อไหนเนี่ยไก่ဒါပေမဲ့ဘုရားစကားကိုနားထောင်တဲ့အခါမှာမောရှိကဘာမှပြဿနာမရှိဘူးပြန်ပြီးမှဒါလန်တာဖြစ်သွားတယ်။တော့ဘုရားစကားကိုနားခံခြင်းဖြစ်တယ်ရှိ
ิเดคามาเตียาสิงกะอังโกเวเมกะสนาจะดโลเวจาวเปกเวผิดเตอะยากะเนเดเวตุโกอามามะผิดคันสุเรยาโกจูโลตุยาเนาะโลซอติงคาซาสุโลโยเมสุโลเซโกโลอติเวชิมะเลเนาะดียาเนจูโลเตียาโมเชโกปิกเคเนอะยากะเนจูโลซินจินเซียกะสุโลสิมาปาชิเดเลสุเรยาผิดတရားခင်ကတိမမရှိတဲ့အရာကိုခုမလုပ်ခိုင်းပါဘူး။တိမရှိတဲ့အရာကိုပဲတရားခင်ကနမိလက်ကလာလုပ်နိုင်တာဖြစ်တယ်။အသုံးပြုနိုင်တာဖြစ်တယ်။နောက်ကဒါဝိဒ်ကြီးကဂေါလျက်ကိုစစ်တိုက်တဲ့အခါမှာလန်ဒန်ပြည်ဒါဟာကြီးပြည်မတုံးခဲ့ပါဘူး။သုံးကတော့သူသုံးနေကြပဲလောက်လေးလေးပဲ။နောက်တွဲလေးနဲ့ကျန်သူကြီးဂေါလျက်ကိုအနိုင်ခဲ့တာကျွန်တော်တို့ဒီမှာမရှိတဲ့လေဆိုတဲ့အရာကအရေးကြီးပါလေ။ကိုယ်စီမှာရှိတဲ့အရာနဲ့ဘုရားအတွက်မှာပါဝင်မယ်လို့ဆောင်မယ်ဆိုတဲ့အရာကဘုရားလိုချင်တာ။ဆိုတော့ဒီယေရှုခရစ်တော်ကတရားဟောတဲ့အခါမှာလူမျိုးများစွာမင်းစားတဲ့အချိန်ရောက်လာပြီ။ဗိုက်စားတဲ့အခါမှာဖြစ်တယ်လေ။လေးငယ်တယောက်ကယူလာတဲ့အရာငါးနှစ်ကောင်ပုံမှားလို့ဖြစ်။အဲ့ဒီငါးနှစ်ကောင်ရဲ့ပုံမှားလို့ကလေးတွေရောတကယ်တော့ဆိုရင်သူ့အတွက်မဆိုင်စားမှုသူ့ဘီမှာမပေးနိုင်တော့ဘူးเนาะဒါတာမန်ယူနစ်စဉ်းစားမယ်ဒါပေမဲ့သူကရေးရေရောရောပဲဖြစ်တော်စီမှာပေးလိုက်တာဖြစ်တဲ့တာမန်တော်တွေအားဖြင့်သူပေးလိုက်တဲ့ခါမှာပါတင်သွားတဲ့သူပေါင်း5,000ကလူတွေကိုစားတော့စေတဲ့ခွင့်ကိုဒီနေရာတိအန်အော်ဝင်နမိတ်လက်တာဖြစ်ဘုရားခင်ကကျွန်တော်တို့စီမှာရှိတဲ့အရာကိုပဲတောင်းတာဖြစ်မရှိတဲ့အရာကိုမတောင်းပါဘူး။ဟောအဲ့ဒါတော့ခုစီမှာမရှိတဲ့လေဆိုတဲ့အရာကိုကျွန်တော်ကဒီပုံနားတယ်လို့အပ်ပါတယ်။စဖတ်ကြည့်တဲ့အခါမှာပါတွေ့ရတယ်ဆိုလို့ရှိရင်နောက်ထပ်နမိတ်လက္ခဏာတစ်ခုတွေ့ရတယ်။တပန်းသောရဘုရားကတင်းဤလက်ကိုတင်းရင်ခွေလို့တွေးတော့မိတော်မူဒီအတိုင်းလက်ကိုရင်ခွေလို့တွေးရင်ထုတ်ပြန်တော့အခါလက်ဒီမိုးပွင့်ခဲ့တော့ဘုရားရှင်ရဲ့လူတွေကြီးဒီပုတ်ပြက်သွားတယ်เนาะဒီနေရာလေးလုံးဝလူနာအမှုဖြစ်သွားတယ်ရကြမရှိတော့ဘူးဒါပေမဲ့ဘုရားကပြန်ပြောတယ်တပန်သေးလက်ကိုရင်ခွေးလို့တွေးတော့ဘုဘိတ်တော်မူတယ်အတိုင်းတပန်လက်ကိုရင်ခွေးလို့တွေးထုတ်ပြန်တော့ဗာပတိတန်ဖြစ်တော့မောရှိကကုနာလူတွေကငါစကားနားမချင်ဘာပါလို့မလဲလို့ပြောတဲ့ခါမှာဘုရားကမပူနဲ့ဒီလိုမျိုးမိရဲ့တောင်းဝေးမိရဲ့လက်ကိုနမိတ်လက္ခဏာလုပ်စေပြီးမှသူယုံလာအောင်လုပ်နေဘုရားကမောရှိကိုတင်းစီမှာရှိတဲ့အရာတင်းစီမှာရှိနေတဲ့တောင်းဝေးတက်လုပ်ပြမယ်ဆိုတဲ့အရာကိုတနည်းအားဖြင့် unover နမိတ်လက္ခဏာပြခဲ့တာဖြစ်အဲ့ဒီရောက်ကျွန်တော်ကြည့်တဲ့အခါမှာเนาะကျွန်တော်တို့ခုနကပြောလို့ကျွန်တော်စီမှာပါရှိတယ်လေဆိုတဲ့အရာကိုမစစ်စားဖို့လို့လေလူဖြစ်တဲ့အခါမှာကျွန်တော်ကကျွန်တော်စီမှာမရှိတဲ့အရာတွေကိုစဉ်းစားတတ်စဉ်းစားမှုပါစိတ်ကူးတတ်တယ်เนาะဘုံတွေးကြည့်တွေးလို့တတ်ဒါပေမဲ့ဘုရားကတော့ကျွန်တော်တို့ကိုရှိတဲ့အရာကိုပဲစဉ်းစားပြီးမှဘုရားကပါဘုရားခင်ဒီအရာကျွန်တော်ကိုပေးထားတဲ့အတွက်ဒီအရာကျွန်တော်စီမှာရှိတဲ့အတွက်ဘုရားခင်ယေရှုတင်လိုက်တာဘုရားကိုယေရှုတင်တတ်တယ်။အလုံးသားရှိဖို့ဘုရားကလိုချင်တာဖြစ်တယ်။ဟုတ်ကဲ့။ဘုရားကဆိုလို့ဆိုမှာဘာလိုချင်တယ်လဲ။ရှိတဲ့အရာကိုနားလည်ပြီးမှဘုခါဖို့ယေရှုတော်ကြီးမောင်းဖို့လိုချင်တာဖြစ်တယ်ဆိုတဲ့အရာကိုဒီမှာအားပေးချင်တာဖြစ်ပါတယ်။အဲ့လိုပြောတဲ့အခါမှာမလေးရခဏတုန်းမောရှိဖို့ဘုရားကပေးလိုက်။ပေးလိုက်တဲ့အခါမှာဘုရားကတည်ပြီးသားဖြစ်တယ်။တည်ကြိုပြီးမှတည်ဘာဘာပြောလဲဆိုရင်ကျမ်းစာကထိုးသူတို့ဒီတင့်ကိုမယုံအကယ်၍ဒီလူတွေကဒီနမိတ်လက္ခဏာကြီးကြီးနဲ့ပြရင်မယုံပဲနဲ့ရှိနိုင်တယ်ရှိတာတဲ့အခါမှာနော်တင့်ဘာတမနမိတ်တည်းကိုနားမထောင်ရင်နောက်ဖြစ်သောနမိတ်တည်းကိုယုံကြလိမ့်မယ်နောက်ဆုံးဒီဖြစ်ဒီပြည့်မဲ့အရာတော့ယုံမှာပါပါလဲဆိုလို့ရှိရင်ဒီမှာဆက်ပြောတယ်တင်းဤစကားကိုနားမထောင်တင်းဒီမြည်ရဲ့အချို့ကိုယူ၍ဂုံးပေါ်မှာသူတို့မြင့်ချဲကယူသောရေဒီဂုံးပေါ်မှာအကျွင်းဖြစ်လေ
ရေကကျွေးဖြစ်သွား။တနည်းအားဖြင့်ဒါကတော့အသွေးသွင်းခြင်းဖြစ်။တရားစီရင်ခြင်းဖြစ်။အဲဒီတဲ့ဓမ္မလက္ခဏာကြီးကြီးရဲ့ပြပေမဲ့ဒီလိုတွေကမယုံဘူးဆိုလို့ရှိရင်တော့ငါကတရားစီရင်တယ်ဒီပူဇော်မလို့ဘူး။ဟောဒီလေဆိုလို့ရတဲ့တက္ကံမှာလည်းပဲကျွန်တော်တို့ဆောင်းသွားလာတဲ့အခါမှာခါတလေကျွန်တော်ခြေထဲအတိုင်းမဖြစ်လာတဲ့အခါမျိုးရှိနေတယ်ဖြစ်လာတဲ့အခါမှာစိတ်ကိုပါတယ်တရားရှင်ရှိတယ်ကျွန်တော်တို့ကမတရားအောင်လုပ်တဲ့လူတွေကျွန်တော်တို့ကိုအနာကျင်အောင်လုပ်တဲ့လူတွေကိုဘုရားရှင်ကဒီတောင်းပန်ညီမှာဖြစ်တရားရှင်အဲ့ဒီဘောကိုကျွန်တော်တို့နားလည်ခဲ့တာဖြစ်တယ်ဟုတ်ကဲ့လုံဆောင်တဲ့အရာတွေမအောင်မြင်ဘူးဆိုရင်တောင်မှဘုရားရှင်ကတရားမြတ်တာတဲ့ဘုရားဖြစ်တဲ့သူကကောင်းဆုံးလုပ်ပေးမှာဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တို့နားလည်ခဲ့တာဖြစ်တယ်ဒီလောက်ဘုရားရှင်ကခါကြီးတော့ပါဆိုရှင်ဘုံတဲကမိလောင်ဆွမ်းပတ်သူစကားပြောတယ်ဒီမှာနမိတ်ကရဏကုလန်တန်ရောလက်ပါနမိတ်ကနာပြောင်းတော့တယ်နောက်တစ်ခုကရေကနဲ့အတွေ့ပြစေမယ်ဒါတော့ပြောရင်တောင်မှပြောပြောနေတာတော့မှမောရှိကပါတမေးတယ်မေးတယ်လေဆိုရှာပိုက်နေစေပါမောရှိကလည်းအိုးဘုရားရှင်အကျွန်ုပ်ဒီလောက်တတ်ဒီမရှိပါဘူးမိလက်ခဏတော့ဘုရားကပေးမယ်လို့ပြောတဲ့အခါမှာသူကရှင်းချေပေးတယ်ရှင်းချေလောက်တတ်ဒီမရှိပါအထက်ကလည်းမရှိပါကိုတော်ကျွန်ုပ်ကိုတော်ကျွန်အမိတ်တော်မူသောအခါနဲ့ဒီမရှိပါလုံးလေတော်သူစကားနည်းနည်းပြောတတ်တော်သူဖြစ်ပါရှိထာဝရဘုရားပါချောက်သူစင်ချေပြီးပါလေစင်ချေပြီးတာဘုရားကလက်ခံသေးတယ်။နောက်ဆက်ကကြည့်တဲ့အခါမှာဘုရားဉာဏ်စိတ်ဆိုးတဲ့အရာတွေ့ရမှာဖြစ်တယ်။ဒါမှမောရှိကစင်ချေပါပေးတယ်လေဇမကစကားတရားဉာဏ်ဉာဏ်မပြောတတ်ဘူး။စိတ်တိုင်းသာကတမန်တော်ဆောင်လေးလာကြည့်တဲ့အခါမှာမောရှိကနော်အတမန်တော်ဘုသူခန်းကြီးခုနှစ်ပိုင်းနဲ့20မိနစ်ကိုကြည့်တဲ့အခါမှာဒီတရေဖန်ကဘယ်လိုပြောလဲဆိုလို့ရှိရင်မောရှိဟာတဲ့အဲဂတုအတ္တပညာအလုံးစုံတို့ကိုသင်၍နှုတ်တတိလက်တတိရှိသည်အဲဂတုဒီမှာနှစ်ပေါင်း40သူကမင်းသားကဲလို့နေထိုင်တဲ့အခါမှာသူကကျွမ်းကျင်စကားပြောတာကျွမ်းကျင်အနောက်ကြီးကမရင်ဖြစ်လာမဲ့လူဖြစ်တယ်ဟောမင်းသားမင်းကြီးမင်းသားကလူက training အပြည့်ယူထားတဲ့လူဖြစ်တယ်ဟောတရားနဲ့လောက်တတ်ပြီးရှိတယ်လက်ယုံရင်ကောင်းတယ်ဒီအောင်ဖြစ်ပါတယ်ဒါပေမဲ့ဒီညမှာမောရှိကဘုရားကိုပြန်ပြောတဲ့အခါမှာမာကတော့စကားနေတဲ့လူဖြစ်ပါတယ်သူစင်ချေပေးတယ်ဟုတ်လားအပညာရှိတော့ယုံကြည်မရှိတဲ့စကားကိုပြောနေတာဖြစ်တယ်လို့တချို့ကတော့ပြောပါတယ်ဟောတော့ဒါစစ်သားကြီးရဲ့အခါမှာဖြစ်နိုင်တာကသူကနှစ်ပေါင်း40လူတွေနဲ့စကားမပြောဘဲနဲ့ရှိနေတယ်။အဲဒီလိုဒီအီဂျစ်ပြည်ကနဲ့ထွက်ပြေးပြီးမှနေတဲ့အခါမှာနှစ်ပေါင်း40ကန္တရာမှာတိုးတွေပဲကြောင်းမှနေတာ။သူစကားပြောတာကတိုးတွေကိုပဲပြောနေခဲ့တာပေါ့။လူတွေနဲ့တိတ်စကားမပြောဘူး။အဲ့ဒါလေသူရဲ့အာနေချက်ဖြစ်ကောင်းဖြစ်နိုင်တယ်ပေါ့။သူရဲ့အာနေချက်ကိုကြည့်တဲ့အခါမှာသူကတော့အချင်းချင်းပြောနေခဲ့တာဖြစ်ကောင်းဖြစ်နိုင်တယ်စင်စားပြဖို့ရှိတာ။ဟုတ်ကဲ့။ဆိုတော့နောက်တစ်ခါမှာအဲ့လိုလူတွေကိုစကားမပြောတာကြာပြီဖြစ်တဲ့တိုးတွေကိုပဲစကားပြောနေခဲ့တာဖြစ်တဲ့အတွက်ခုခုကိုတနည်းအားဖြင့်ယုံကြည်မှုအားနည်းတဲ့သဘောဖြစ်တယ် confidence မရှိတဲ့သဘောလို့ဖြစ်တယ်။အဲ့ဒါကြောင့်သူကတော့အာငါကစကားနည်းဘူးဖြစ်ပါလေလို့ဘုရားကိုစင်ကြယ်ဒါကိုဘုရားကလက်ခံသေးတယ်။နော်စင်ကြယ်ပေးတာကျွန်တော်ကပြောတယ်။သောတကတက်တာစင်ကြယ်ပေးတာကိုဘုရားကခံတယ်လက်ခံပါ။နော်ဒီမှာစကြောဖတ်ကြည့်တဲ့အခါမှာဘုရားဘုရားကလည်းသူရှိပြဘုရားလူဤနှုတ်ကိုအဘယ်သူဖန်ဆင်းသနည်းစကားအရောသူနားပင်းသောသူမျက်စိမြင်သောသူမမြင်သောသူကိုအဘယ်လိုဖန်ဆင်းသနည်းငါဘုရားဘုရားဖန်ဆင်းနေဖို့တော့ဘာပဲဖန်ဆင်းနေဖို့လားဘုရားကသူ့ကိုပြန်ပြီးမှခွန်အားပေးတာပေါ့မင်းရဲ့နှုတ်ရှာဆက်ကငါမစင်တာငါအောက်အောင်တည်တာပေါ့တို့ဖြစ်ရသွားတော့တင်းနှုတ်၌ငါရှိတင်းဒီအဘယ်တော့ပြောရမယ့်ကိုတွင်တည်ပြီးကိုမိတော့ဘယ်တော့ဘုရားကအောင်းတယ်ဆို
明明所以呢，都想我阿妈现在，我把没表扬的哈，我阿表面都开嘛，开嘛，我阿表妹妹，哦，那你阿第二个路做吧。第一，侬来我是，你把表扬的说了，我阿表妹妹，你表来嘛吧，第二个表来。哎，等到阿妈看去，他阿个给多年来呗。家里嘛，某些个发表开的嘞，说是，哎，我不要了嘛。哎，你要不要个？谁输开的，是不是要干啥干嘛的？啊，是。啊，说那不如，不要个过来的，对呀 ，no。啊，那个是个表妹妹。啊，某些个不如表的嘞，是。某些个嘞，哦，不要是。路多西多对，来对北来多么吧，不晓得。我培养的人，这我们大培养人呢，得要要五百开来吧喽。莫西个表来的，不然都不拿表给的。莫西个米老庄的秋干的培养个好嘞，那每个拿拿当过，问起谁嘞？来过路拿起谁嘞？比如。ये वो मीठी सा अच्छी से मैं इनमें लेखना लोग प्यार का क्यों भी नौ शब्द जो लोग आप आंसे ने इन नौ माँ बाप लोग ऐसे लोग आंचे पे मैं लो क्यों ये जाऊँ माँ दुनिया में आलोग आता हूँ इनसे लो प्यार का क्यों नहीं जाऊँ क्यों नहीं जाऊँ माँ तो का निश्चित ने काम प्यार का सिखूँगा啊，就那个老板不露脸吧，不露脸也就没露吧，露吧是属于色气的。哦，这里啊的，都是这样的，才嘛，顶多才嘛好。啊，俺们班的都不染，俺们班的不露吧，露脸的就露嘛好。哎，那个，哎呀，没摘的呀，哎呀，你们那个色素的，哎呀，这个色素的，所以啊，就嘛就，咱啥个嘛不能听他的。超让别人的模式啊，阿面多脆弱，阿面面，谁输给？哎，就别呀，哎呀，听过，啊，主要就是我们心情不乐观呢，现在心情不乐观，哎呀，阿都表面好，俺们多钱不能只要五百元来吧，就别呀个，漂亮看嘛，这里阿的，哎呀，对，谁参加没戏的看，别呀个谁输了别。不包围内面，哎呀，不培养个，到我右面包围完了，他不也背嘞？哎呀，不，我包围不能上面看嘛，培养个是输了。俺来到走路，培养就大嘛个大走路，皮大嘞喏，门前面嘞走路个看嘞，我包围内呀，包围个包围内呀，培养个包围内部呀，对，啊，算得地背他嘞，我把器官捐了，哦，肝脏又把捐了，不过，哦。有有姑娘来接都，啊，搬出来接不，啊，啥子病？姑娘来的，哎呀，对不？哎呀，对，说清楚了吧？包烟不？哎呀，我们如果不是都来家的，那我们哎呀，现在走路莫些个表来的路呗？啊，你呢？啊，都不去？哎呀，哎呀，我俺奶奶都不去，哎呀，现在这走路如果没都回来的呗，就个，俺都伢子都来。ไม่เอ็ดรู้รู้พยายามจะโน้รู้กูอาตัวมือเช่นเออเอร่าเจ้าดิ้นนี่จะโน้ผมอาเป็นเช่นนั้นก็กูคิดได้ไงกูไม่รู้คิดได้เลยสิ่งใดอย่าพาสิ่งใดถ้ากูเส้นได้ก็ไม่มาพยายามจะความไม่รู้โมเสกเกลูตอนนี้อะไรพยายามอันยันทรัพย์เสียเลยอายามาพิบพยายามอันยันทรัพย์ได้ขามาพยายามพูดเลยสูสินจักร高的也弄不好，啊！一路起来，看一路高的路线。他们那边的毛线啊，棉线、那边都阿龙的，哎呀，狗屁的不好咯！都的高风说，表的地公啊，地都的来对我可有主有情啊，有苦难有，对面多看万丈威的，哎，没挨路表嘞，再找没狗屁的狗公啊，都没没那阿嘟嘟，没狗帮风姑娘来路，屁啦没。พยายามที่จะ
တနည်းအားဖြင့်မောရှေကရှင်းချေပေးတဲ့အရာမောရှေကနောက်တစ်ယောက်ကိုအခွင့်ပေးပါလို့ပြောတဲ့အရာဘုရားကခွင့်ပြုလိုက်ဣတိလတမိုင်းကိုကြည့်တဲ့အခါမှာနောက်တစ်ချိန်မှာတော့တောက်လျှောက်အာရုံကမောရှေနဲ့အတူတူအလိုလိုခဲ့ကျွန်တော်ဒီဂျမ်ပိုက်ပါလေပဲပိုက်နေ29ကနေ31ကိုရှိတဲ့အခါမှာအဲ့ဒါကိုတွေ့ရဒါပဲလက်တွေ့စဉ်းစားကြည့်တဲ့အခါမှာတမိုင်းကိုလေ့လာကြည့်တဲ့အခါမှာအာရုံကအကူဖြစ်တယ်မောရှေကညီဖြစ်တယ်ဘုရားကအတုံးပြုတ်လို့ဖြစ်ပေမဲ့ဣညေလတမိုင်းမှာပြဿနာအများဆုံးလုပ်ခဲ့တဲ့ပုဂ္ဂိုလ်ကအာရုံဖြစ်တယ်ဘာတောင်းပေါ်မှာပညာတော်စေပါမောရှိကယူနေတဲ့အခါမှာဘုရားနဲ့စကားပြောနေတဲ့အတောင်အောက်မှာနွားယုတ်တူပြီးမှယုတ်တူပုတ်ကွယ်ကိုဥဆောင်ခဲ့တဲ့လူကအာရုံဖြစ်တယ်။တနည်းအားဖြင့်ဘုရားကဒဏ်ခတ်တာဖြစ်တယ်။တနည်းအားဖြင့်ပြောမှာဆိုအာရုံရဲ့တာသမီနှစ်ယောက်ဆိုလို့ရှိရင်တာနှစ်ယောက်ဆိုရှင်ပါပြလာတဲ့နောက်မှရှိပါမစင်ကျေတဲ့ကြီးပူဇော်ဖို့ပြန်ရှင်ကျေတော့ရာထုံကိုညစ်ဖို့ဆိုတဲ့အခါမှာအဲ့မှာဒေတာချင်းခိုင်းတာအာရုံအဖြစ်ဤဒီရမျိုးတစ်ပိုင်းမှာမကောင်းတဲ့နေရာတွေများကြီးရှိတာပဲအချိန်မှာဆိုလို့ရှိရင်တို့တို့တော့လေရာကြခန့်စနစ်ကိုတည်တဲ့အခါမှာမောရှိကိုပါပုံကမောရှိမိဘတွေဘုရားသုံးတာမဟုတ်ဘူးလားလို့လည်းဘုရားသုံးတယ်ဘယ်လိုကောင်းဆောင်လို့ရှိလဲဆိုတော့ရောရှိတာကပါလေဆိုလို့ရှိရင်ကျွန်တော်တို့ခုနပြောတော့ဘာကိုတော့မသုံးပါနဲ့ကိုရောတရားကိုသုံးပါလို့ပြောရင်ဘုရားကအဲ့ဒါလို့ကျွန်တော်ရဲ့စတောင်းတာကျွန်တော်တို့ရဲ့အလိုဆန္ဒကိုလည်းပဲကျွန်တော်ခွင့်ပြုပေးတယ်ဆိုရအောင်ပြောတာအဲ့ဒါကြောင့်မာနဲ့အရာကိုကျွန်တော်ကတောင်းတာမဟုတ်ဘူးလေပေါ့မာနေတဲ့အရာဘုရားသုံးချင်ရင်ဒါလည်းဘုရားကျွန်တော်ကတော့မသုံးနဲ့ကြောက်လို့သုံးပါဆိုဘုရားသုံးပါပါ့မသုံးနိုင်ဘူးနော်ဆိုတော့ကျွန်တော်တို့ရဲ့စုတောင်းမှုကကျွန်တော်တို့နားမလည်တဲ့အရာလို့ဖြစ်တဲ့အခါမှာတစ်ခါတလေကျွန်တော်တို့အတွက်အန္တရာယ်ကိုဖြစ်လာ။ဒီမှာမောရှေအတွက်အာရုံဟာအမြဲတမ်းအန္တရာယ်ကောင်းလို့ဖြစ်လာခဲ့တယ်။နော်တက်လက်မှာကုညီတဲ့အရာတွေတော့ရှိပါတော့။ဒါပေမဲ့ကြီးကြီးမားမားမောရှေမှာပြဿနာရှိခိုင်းခဲ့တဲ့အရာတွေကအာရုံအဖြစ်ရှိခဲ့တယ်ဆိုတဲ့အရာကိုကျွန်တော်တို့ကျမ်းစာကမှတ်တမ်းတင်ထားတာဖြစ်ပါတယ်ဆိုတဲ့အရာကိုဒီညမှာနားလည်စီဆိုတော့အဲ့ဒီလိုပြောပြီးတဲ့နောက်ပိုင်းမှာကျွန်တော်ကျမ်းစာကပါပြောထားတယ်ဆိုလို့ရှိရင်နမိတ်ခဏရေးတင်ပြနိုင်မယ်ဒီသွားပါနောက်ဆုံးမှာဒီသွားတယ်နော်အာရုံပြောသလိုပဲအာရုံကသူ့ရဲ့စကားပြောပေးမယ်အနေနဲ့ဖယားကအာရုံလာမယ်ဆိုတဲ့အခါမှာဘုရားရှင်ကသူ့ကိုခေါ်ခြင်းကိုလည်းမပြစ်ပေးပါဘူး။နော်မောရှေကိုဘုရားခေါ်ခြင်းကိုလည်းမပြစ်ပေးပါဘူး။အဲ့ဒါကိုကျွန်တော်ပိုင်နေ16မှာတွေ့ရတယ်။သူဒီလဲဆိုတော့အာရုံကိုပြောတာလူတို့ရှေ့မှာတင်းစကားစကားပြန်လို့ရတင်းလို့ကိုစားဖြစ်လိမ့်မည်။တင်းဒီလဲသူဤဘုရားရှင်ကိုစားဖြစ်လိမ့်မည်။မောရှေဟာဘုရားကိုစားဘုရားပြောခြင်းတဲ့ဟာကိုမောရှိကပြောမယ်ပြောတဲ့ဟာကိုတစ်စစ်အာရုံကလူတွေကိုပြန်ပြောမယ်မောရှိကိုဘုရားခေါ်တဲ့ဘုရားကကောင်းဆောင်နေတဲ့ခေါ်တဲ့အရာလည်းမယုတ်သိပါဘူးနော်ဒီနေရာဘုရားကပြန်ပြီးမှအဲ့ဒီလိုငါ့ကိုစားမင်းအားအလိုလိုရမယ်အလိုလိုဖို့လိုအပ်တယ်ဆိုတဲ့အရာကိုပြောခဲ့ပါတယ်ဆက်ပါကြည့်တဲ့အခါမှာတင်ဒီနမိတ်တက်တဲ့လူကိုပြတ်တက်တော့အီလန်ဒန်ဒီလက်တီလက်နဲ့ခံရပြီဒီလန်ဒန်ဘက်တခိုင်မှာဒီကနမိတ်လက်ခဏလေးကိုအများကြီးလုပ်ရမယ်သွားပါအဲ့လိုပြောတဲ့အခါမှာကျွန်တော်ကြားစားကမတန်းတည်ထားတဲ့အရာရှိပါတယ်ပိုက်ငယ်18ကနေ19ကြားမှာဘာရှိတယ်လဲဘုရားစကားကိုနားခံတယ်လို့ပြောတဲ့အခါမှာသူကတော့မှနေနေတာနော်အိမ်ခေါင်ကြပြီအဲ့ဒီမီဒရမ်ဒီမှာနေတာဒီကြာမင်းမာသူရဲ့ရောက်ချီရှိတယ်။အိမ်ကောင်ကြပြီ၊သားတယောက်ရှိပြီ။ဒီရောက်ချီကယေသရော၊ not just all ယေသရော။ယေသရောထာဘာမှဆိုလို့ရှိဘူး။ယေသရောထာစီမှာခွင့်တောင်းတယ်။ခွင့်တောင်းတဲ့အရာကိုဒီမှာမဆန်းကြည့်ထားတယ်။ဘာကောတော့ဘုရားခေါ်တာပဲ။ငါကတော့ဘုရားတို့ကိုလို့ငါ
ာသွားပဲဆိုတော့သူစိတ်ချိုက်သွားတာမဟုတ်ဘူးသူကသူရောက်ချင်းနဲ့နေနေတာဖြစ်တဲ့အတွက်ကြောင့်အတိုင်းဝိုင်းမှာနေနေတာဖြစ်တဲ့အတွက်ကြောင့်သူအတိုင်းဝိုင်းဆီမှာလာဘလို့ပြောတယ်လဲဆိုလို့ရှိရင်ဟောဒီအရာလေးကိုလည်းနားလေးစစ်ချင်တယ်ကျွန်တော်အမျိုးသားချင်းတို့ဒီအသက်ရှင်သေးတယ်လို့ကြီးစုချင်းကသူတို့ရှိရတော့ကျွန်တော်သွားရတော့အဖြစ်ကိုပေးပါတော့ဆိုတော့ယေတရောကနေမှုစွာတော်လို့တန်ဆူလေမောရှိကဘာကိုဖရားကကောင်းဆောင်နေရာမှာထားတယ်ငါကတော့သွားပြီးမှအားရလူတို့တို့ကိုသူ့ဘဝနဲ့ကယ်လို့မယ်ဆိုတော့ဝါချွားတဲ့စိတ်နဲ့သူပြောတာကိုတွေ့ရတယ်မနေချတဲ့စိတ်ပေါ့နော်နေချတဲ့စိတ်ကိုပြီးတော့တွေ့ရတယ်ပြီးတော့သူ့ရဲ့ဝိချီကိုလေးစားတဲ့စိတ်ဟာကွာဖျားခေါ်လေးပြတော့ဖျားဆိုတာအမြင့်မြတ်ဆုံးပဲအမြင့်မြတ်ဆုံးကိုကွာခေါ်တဲ့အရာပြတဲ့အတွက်ကြောင့်လူတွေကိုခရီးဆိုင်ဆရာမလိုဘူးပေါ့ခင်ဗျာဒါပေမဲ့အဲ့လိုမျိုးသူကဒီနဲ့အနည်းဆက်ဆုံးနေတဲ့ရောက်ချီကိုသူကခွင့်တောင်းတယ်ခွင့်တောင်းပြီးမှပြောတဲ့စကားအားလည်းပဲတကယ်သူရဲ့နှိတ်ချခြင်းဖြစ်ပါတယ်နော်အားရလူတွေကိုငါတွားချင်တယ်ခွင့်ပေးပါဝါချွားကြီးဝါချွားပြီးမှအာငါကဲထုတ်မယ်ငါတော့တကယ်သူရဲကောင်းကြီးတွားလို့တော့မဖြစ်နဲ့ငါ့ကိုခွင့်ပြုပေးပါအစွဲဟန်မျိုးမဟုတ်ပါဘူးဆိုတော့ဒီအရာလည်းပဲကျွန်တော်တို့ဖယားခေါ်ချင်းခံရတဲ့လူဖယားကအသုံးပြုချင်းခံရတဲ့လူများပါနေချချင်းရှိရမယ်ဆိုတဲ့အကြောင်းတွေလာဖြစ်ပါတယ်နောက်ပညာမှာမောရှေကနေချပြီးမှသူရဲရောက်ချင်းကိုခွင့်ပန်တဲ့အခါမှာတကယ်ပဲဖယားကခွင့်ပြုပါတယ်ပြည့်ပြည့်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တွေ့ရတယ်။ဒါနဲ့သူကမယားနဲ့ကားနှစ်ယောက်နဲ့ဒီထွက်ခဲ့တယ်ဆိုတဲ့အကြောင်းကိုကျွန်တော်တွေ့ရတယ်။ဟုတ်။အဲ့လိုခီးထွက်လာတဲ့အခါမှာမောရှေကိုဖယားထင်ကအသေးစိတ်ပြန်ပြောပြတယ်။ဒါကြောင့်ကမှတန်တင်ထားတဲ့အကြောင်း။အာဗြဟံကိုလည်းပဲကျွန်တော်အာဗြဟံအကြောင်းကိုပြောတဲ့အခါမှာအာဗြဟံကိုဖယားထင်ကဥရမျိုးကနဲ့ခေါ်ထုတ်တဲ့အခါမှာယုံကြည်ခြင်းနဲ့ထက်လာတဲ့အခါမှာဘုရားခင်အာဗြဟံကိုလည်းပဲအသေးစိတ်အနာဂတ်အကြောင်းကိုဖိပြတယ်။အနာဂတ်အကြောင်းကိုလို့ဖိပြခဲ့တဲ့အာဗြဟံ။အာ၊တင်းရလူမျိုးတော်တွေကနောက်အချိန်မှာလူမျိုးကြီးဖြစ်လာမယ်။အဂတုဘီကိုရောက်သွားမယ်။အဂတုဘီမှာသူနှစ်ပေါင်း400ကျော်ခံရမယ်။ဆိုတဲ့အရာကိုတင်ကြိုပြီးမှပရောဖက်ပြခဲ့ပါတယ်။ဒီညမှာလည်းမောရှေကိုဘုရားခင်ကအသေးစိတ်ပြောပြတယ်ဘာလို့ပြောပြတယ်လဲအဲ့ဒါလေးကိုဖတ်ချင်တယ်ပိုက်နေတဲ့ဆက်ဖြစ်မှာထာဝရဘုရားကလည်းတင်းဒီအဂရုဘီလိုတွားရရောက်နေတင်းနိုင်မှာအံ့ဖွယ်တော့အမှုအလုံးစုံတို့ကိုဖာတော့ဘယင်ရှိမှာဖြာတော့အံ့ဖွယ်တော့အမှုတွေကိုပြမယ်ပြဖို့ရှိလာမယ်အဲ့လိုပြတဲ့အခါမှာဖာတော့ဘယင်ကစိတ်လုံးခိုင်မာတဲ့စိတ်ရှိမှာဖြစ်တယ်ဆိုတဲ့အရာကိုမတော်ပြတို့တို့ပြတော့လေသူဒီနှလုံးကိုငါခိုင်ပါစေ၍သူဒီဤေရလူတို့ကိုမလွတ်ပဲနေလိမ့်မည်။တော့စိတ်နှလုံးခိုင်ပါစေမယ်။ဖာရောဘုရင်ကနဗိလက္ခဏာတစ်ခု၊၂ခု၊၃ခု၊၄ခု၊၅ခုမြင်ရင်လည်းပဲသူစိတ်ကြောင်းလေးမှာမဟုတ်ဘူး။အဲ့လိုစိတ်ခိုင်ပါစေဖို့ကငါပဲလုပ်မယ်။အဲ့ဒါကြောင့်ဒီကနေ့ကျွန်တော်မြန်မာပြည်ရဲ့အခြေအနေကိုပြန်ကြည့်မယ်။မင်းအောင်လိုက်ပေါ့နော်။ကိုချုပ်ကြည့်မင်းအောင်လိုက်ကောင်းပါလားကတတိယပြည်ဘုရားလို့ပါ။ဟောဒီအကြောင်းရောက်ဖြစ်တဲ့အခါဘုရားပဲ။ဘောဘုရားရဲ့တော်ထဲမှာရှိတယ်ဆိုတဲ့အကြောင်းကိုကျွန်တော်နားလည်ဖို့။ခါလေကျွန်တော်တို့ယုံကြည်သူတွေကအရန်သောတကတက်တယ်။ဟောသောတကတက်ရှာမဟုတ်ပါဘူး။ဘုရားကောင်းကောင်းသိတယ်။ဘုရားမသိတဲ့အရာဘာမှမရှိဘူး။ဆိုတဲ့အရာကိုကျွန်တော်တို့ကဝန်ခံဖို့။ဟောတုတ်တန်ကြအခန်းကြီး27ပိုင်းရဲ့တစ်ကိုကြည့်တဲ့အခါမှာလောကမှာရှိတဲ့ရှင်ဘုရင်တွေအားလုံးကိုဘုရားကထိန်ချုပ်တယ်ဆိုကြတာကိုတွေ့ရတယ်။ဘုရားအလိုတော်မရှိဘူးဆိုလို့ရှိရင်သူအုပ်စိုးချက်အခွင့်အာဏာမရှိဘူး။ကောင်းတဲ့ဘုရင်ပဲဖြစ်ပါကောင်းတဲ့ဘုရင်ပဲဖြစ်ဖြစ်အုပ်စိုးချက်အခွင့်အာဏာဆိုတာကဘုရားကနေပဲလာတယ်ဆိုကြရတယ်။ဒါဆိုတာပြောနေတာဖြစ်။ဒီညမှာလည်းပဲအီဂျစ်ဘုရင်ကိုပါတော်တယ်လဲဆိုလို့။ငါခိုင်ပါစေမယ်။မောရှေကိုပြောနေတာအသိစိတ်မောရှေကိုပြောနေတာဖြစ်တယ်နောက်ဆုံးတာဦးတွေကိုဟာကုမြတ်မယ်ဆိုတဲ့အရာကိုပြောတယ်နောက်ဆုံး
ဆယ်ခုမြောက်ဇုံတိတဲ့တိုင်ပဲသမေလက္ခဏာတို့ခုခုမယုံဘူးမယုံတဲ့အခါမှာနောက်ဆုံးသူတားဘူးကိုပြတဲ့အခါမှာနောက်ဆုံးသွားပါတော့ဘင်းတို့ဤဒေတာလူတွေမောရှေရေခေါ်ဖို့ပါဖြစ်သွားတယ်ဆိုအသေးစိတ်ကိုဖယားခင်ကမောရှေကိုပြခဲ့တာဖြစ်တယ်ဒီနေရာမှာကျွန်တော်တခုနားလေးစေချင်တာရှိပါလေအဲ့ဒီကြားကိုကျွန်တော်ဖတ်ပါမယ်ဘုရားသခင်ကသူ့ရဲ့လူမျိုးတော်တွေကိုဘယ်လိုတတ်မှတ်လဲ။ဘာအတွက်ခေါ်တာလဲဆိုတရား။နားလည်ကြည့်ပါမယ်။ပိုက်ရင်ဆက်နေမှာ။ဖာရောဘုရင်ကိုလည်းထာဝရဘုရားကဣဒေလကြီးငါသားဖြစ်၏။ငါသားဦးဖြစ်၏။ငါသားဒီငါအာဝူပြုတော်ခွင့်ရှိစေခြင်းကလွတ်တော်။ဘုရားကိုကိုးကွယ်တဲ့ဘုရားရဲ့သားသမီးတွေကဘာလုပ်ရမှာလဲဆိုလို့ရှိရင်ဘုရားစကားကိုနားခံပြီးတော့ဘုရားကိုဘုရားဘုရားကိုဖြစ်ပါလေဆိုတဲ့ဟာဘုရားသားကြီးမိုင်းဘုရားသခင်ကသူ့ကိုဘုရားဘုရားချင်းရှိဖို့ဘုရားကလိုချင်တယ်ဆိုတဲ့ရာဝတ်ဒီမှာပေါ်ပြတာကျွန်တော်တို့ရောက်စီတိုင်းတက်တာမှာတကယ်ပဲဒီရာဝတ်လေးစစ်စစ်နဲ့နားလည်ခံယူပြီးမှဟာယောယောကဘုရားကြောင့်သွားရအောင်ယောယောကဘုရားကြောင့်လာပါတော့လို့ခေါ်မှမဟုတ်ကလေးမာရတော့ဘုရားသားသမီးဖြစ်တဲ့အတွက်ကြောင့်မတော်ဘူးငါဘုရားကိုအဝိဘုရားရမယ်ဘုရားကိုချီးမွမ်းမယ်ဘုရားကိုဆုတောင်းမယ်ဘုရားရဲ့လောကတရားတင်တာကိုကျွန်တော်ခံယူမယ်ဆိုတဲ့စိတ်ကိုရှိဖို့ဒီမှာဖြစ်နေတာဖြစ်ပါတယ်ဟုတ်အဲ့ဒါကြောင့်ဒီကနေ့ကျွန်တော်ဒီမှာအရောက်စီတိုင်းဒီမောရှိဖို့ဘုရားခေါ်တဲ့အရာကိုနော်ကြည့်တဲ့အခါမှာစဉ်းစားတဲ့အခါမှာဆင်ခြင်တဲ့အခါမှာဘုရားရှင်ကတကယ်ပဲကျွန်တော်တို့ယုံကြည်သူတွေကိုတင်ကြိုပေါ်ပြထားတဲ့အရာတွေရှိတယ်။ဘုရားရှင်ကတကယ်ပဲကျွန်တော်တို့ရှိတဲ့အရာကိုစိတ်ဝင်စားတယ်။ကျွန်တော်တို့မရှိတဲ့အရာကိုစိတ်ဝင်စားအောင်ဒါကရှိတဲ့အရာကိုပဲတောင်းတာဖြစ်တယ်။ရှိတဲ့အရာကိုဘုရားရဲ့လက်တော်ထဲမှာအနံဖို့အဲလိုအနံပြီးမှအသက်ရှင်တဲ့အခါမှာဘုရားအသုံးပြုခြင်းခံရမှာဖြစ်တယ်။ဘုရားအသုံးပြုခြင်းခံတဲ့အခါမှာကျွန်တော်တို့ကနေချတဲ့စိတ်ရှိရမှာဖြစ်တယ်။နေချတဲ့စိတ်နဲ့ကောင်းဆုံးအစေခါဖို့ပြင်ဆင်ရမယ်ဆိုတဲ့အကြောင်းကိုအပေးချင်တာဖြစ်ပါတယ်ဒီနေ့ဇာနာရောက်စတဲ့ဘုရားရှင်ကောင်းချီးပေးပါစေအာမင်